ဥပမာကျွန်တော်နှာခေါင်းဆိုရင်အပြင်မှာအဲ့လောက်ကြီးမကြီးကင်မရာရဲ့ကြံကြီးလို့ဖြစ်အဲ့လားယူကျွန်တော်လည်းမကြိုက်ဘူးကင်မရာထောင်လိုက်တယ်ရဲလိုက်မယ်ဆိုသူတို့ blender နဲ့ကိုယ့်အကူဒါပဲကြည့်နေတော့စိုက်ကိုဝင်နေတာပေါ့ဆက်စုနေပါပြင်ကျင်ပါကျွန်တော်ဒီထိတ်လေးနဲ့တေးနေတာပေါ့ဒါပေမဲ့မသေးရောမသေးကြပါဘူးအဲ့ထိတ်ကလည်းခက်တယ်လို့အခါသွားမေးတာသိန်း500ဆိုလို့လန့်ပြီးပြန်ပြေးလာအာဒီနေ့ကတော့ဇာကားလေးရဲ့နာမည်ကကျွန်တော်မွေချာမိတ်ဆွေချစ်ခွန်းစုပေါ့နော်အဲ့ဒါဦးဟင်းစိုးရိုက်မှာပေါ့အာဇလန်လေးကတော့ဟုတ်ပါဗောအာအချစ်ဇလန်လေးပေါ့ traditional ကားလေးပါပဲကျွန်တော်တို့အဒီတည်းမှာကျွန်တော်မှာ drama ရထားတဲ့ပုံစံမျိုးပါပဲဒါပေမဲ့တော့ကောင်မလေးတယောက်ကိုလိုက်ပြီးတော့အဲ့တော့ဘေးနားကနေကုညီနေရပေါ့အဲ့ဒီမှာအချစ်ကိုယုံကြည်ရှိလာတဲ့သဘောလေးပါပဲဟုတ်အန်ဝေလာနဲ့ပထမဆုံးဒါပေမဲ့ပွဲတက်ဒီအပြင်မှာတော့တွေ့နေကြပါပဲပွဲတက်သွားတဲ့အခါပေါ့အမသမီးသားစုလုံးတော့ခင်နေတာပေါ့ဝေလာတို့ဟိုအမမလေးမော်ဒီတော့ဆိုတော့အဲ့ဝီလာကတော့ထူးထူးခြားခြားအစားကြီးတယ်တော့တွေ့ထားတယ်ကွာအခုတော့ချနေလို့ပြောတာပဲဒါပေမဲ့အဲ့လိုပွဲဒီမှာဘန်ကောက်ပါညာအဲ့လိုသွားတဲ့အခါတော့ဆိုရင်စားနေရပဲမရက်ဘူးအဲ့လိုပေါ့ကျွန်တော်တို့ကဒီထက်မှပိုးပါသွားပြီဆိုတော့ဒီထက်တော့ပိုလှကျင်တာပေါ့နော်ဒါပေမဲ့တချို့ကလည်းဒီထက်ပိုကြီးရင်တိတ်ဟိုမှာဖြစ်ဘူးပေါ့နော်ဥပမာကျွန်တော်ကင်မရာထဲမှာကြာလဲဟိုချွတ်ရိုက်တာတော့ပါလို့ဆိုရင်တော့လည်းကြီးနေတာပေါ့နော်အပြင်မှာကြာလဲတည်တည်လေးဖြစ်အဲ့လိုကြာလဲအပြောမခံကျင်တော့ပိုကြီးကျင်တာပေါ့အဲ့ဒါပေါ့အဲ့နည်းနည်းတော့ကြာနေတယ်ပေါ့ဟုတ်လားအဝေးကတော့ထိန်းတာကောင်းပါရဲ့ဟိုဥမာကျွန်တော်လေ့ကျင့်ခန်းလုပ်တာပဲမဆိုဥမာဟို supplement တွေစာရင်ပုံမှန်လေးလေ့ကျင့်ခန်းလုပ် healthy food လေးစားပြီးမယ်ဆိုတော့ပို့ပြီးတော့လည်းလူကနေလှုပ်ထိုင်လို့လည်းကောင်းပဲဟိုကျန်းမာရေးနဲ့လည်းညီညွတ်မယ်ပေါ့ဟိုလူဆိုတာကတော့ကိုကြိုက်တဲ့အရာတွေကပဲကိုယ်ကိုဒုက္ခပေးတယ်ဥမာကျွန်တော်အချိုကြိုက်တယ်ဆိုတော့အရန်စားရင်စီချိုဖြစ်တယ်ဗျာအဆက်တွေစားရင်လည်းအဆိုင်ထိတယ်ပေါ့နော်ဟိုအဲကြောင့်ကျွန်တော်တွေးထားတော့ကိုကြိုက်တဲ့အရာတွေကပဲကိုယ်ကိုဒုက္ခပေးတာပေါ့ဟိုအချစ်လည်းအဲ့တိုင်းပဲပေါ့ကိုကအဲ့လိုပေါ့အရန်မျောလင့်ပြီးတော့မျောလင့်ချက်ကြီးကြီးနဲ့ချစ်မယ်ဆိုလို့ရှိရင်ပဲကို့အတွက်ဒုက္ခပေါ့နော်ချစ်တာချစ်တာပေါ့ပုံမှန်လောက်ဆိုရင်လည်းမဆိုးဘူးပေါ့ကျုံ့တဲ့အားကြီးမမျောလင့်ဘူးပေါ့ကျုံ့ခဲ့ပါလားအချစ်နဲ့ပတ်တဲ့အားမျောလင့်တဲ့ကောင်လေးတော့မပါဘူးဟောပါခဲ့တာပေါ့ဒါအခုတော့ရွယ်ရောက်ပြီဆိုတော့တိသွားပြီပေါ့တွေ့ကြတော့ခိုင်းပြောနေရပါဘူးဟိုဟာကို့ဘက်ကရမ်းမျောလင့်ထားတဲ့အခါကျတော့အဲတစ်ချိန်ချိန်တစ်ခုဖြစ်တယ်ဆိုကိုပဲခံစားရတာပေါ့ခံစားရမှာအလူလဲပေါ့အဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့ကြောင့်ကိုကြိုက်တဲ့အရာပဲကိုဒုက္ခပေးတယ်ဆိုတော့ဥပမာကျွန်တော်နှာခေါင်းဆိုရင်အပြင်မှာအဲ့လောက်ကြီးမကြီးကင်မရာရဲ့ကြံကြီးလို့ဖြစ်အဲ့ဒါကြီးကိုကျွန်တော်လည်းမကြိုက်ဘူးအကိုကိုယ်တိုင်းတော့လည်းမမြင်ဘူးပေါ့သူတို့တွေမြင် blame နဲ့ကိုကကိုမြင်လာပေါ့ကျွန်တော်အနေတော့ဆိုတော့အဲထဲမှာဟုတ်တယ်ဟုတ်တယ်ကြီးနေဟုတ်တယ်နှာခေါင်းနဲ့နှာခမ်းတွေတော်တော်ကြီးအခုအပြင်မှာကြီးလာအဲ့လောက်ကြီးမှာချောပါရဲ့ဟုတ်ဟုတ်လားရှင်းပါကင်မရာထောင်လိုက်တယ်ရဲလိုက်မယ်ဆိုသူတို့ blender နဲ့ကိုကကိုဒါပဲကြီးနေတော့စိုက်ကိုဝင်နေတာပေါ့အဲ့ကြောင့်တခါလေးမော်နီတာတွေပါလေဆိုအကြက်တွေဆိုတိတ်မကြည့်ဖြစ်ဘူးဗျာဟိုဒရိုက်တာရဲ့စိတ်ကြိုက်ဥမာသူမရသေးဆိုထပ်လုပ်အဲသူမကြိုက်မရှင်းထပ်လုပ်ပေးလိုက်တယ်ဒါပေမဲ့လာကြည့်ဆိုရင်တော့မကြည့်ဘူးအဲအဲ့လိုမျိုးစိုက်ကိုဖြစ်နေခုတွေရင်တော့ကျွန်တော်ကားကြီးတွေကဆဆရိုက်တုံးကတော့တွေ့ဆရိုက်တုံးကဥမာကားကြီးရိုက်တုံးကလည်းဒီဟာပဲလိုက်ကြည့်ပြီးတော့လေစိုက်ကိုဖောက်တယ်နောက်ပိုင်းကျတော့မဖြစ်တော့ဗျာအဓိက item ပဲကောင်းကောင်းလုပ်လိုက်တယ်ပေါ့နော်ဟိုကိုကြရတောင်းဝင်ပဲကြည့်အောင်ကြုတ်ဆောင်လိုက်တယ်အဲ့ဆိုအဆင်ပြေအင်းတော့ဆိုတော့မော်ဒယ်ဘက်ကလာဆိုနည်းနည်းပေးများကျင်တာလှကျင်တာရှိအခုလှကျင်တာဘာမှမရှိဘူးဘောလို့ပေါ့။အော်လေပတ်သက်စိတ်တိုင်းကြောက်လို့ပြင်ဆင်မှုတွေပါရောရှိတာ။အဲ့ဒါစုနေပါပြင်ကျင်ပါ။ဘာလို့ပလန်ချလာ။အပလန်တော့ပလန်တော့မချအောင်ပတ်စံနေပေါ်ရင်တော့သွားမယ်ပေါ့။ကျွန်တော်ဒီထိတ်လေးနည်းနည်းတေးကျင်တာပေါ့။ဒါပေမဲ့မသေးရောမသေးကြပါဘူး။အဲ့ထိတ်ကလည်းခက်တယ်လို့။အခါသွားမေးတာ။သိန်း500ဆိုလို့လန့်ပြီးပြန်ပြေးလာ။ကျွန်တော်ကတော့အဲ့လောက်ကြီးတော့ချွတ်ချွန်ကြီးတော့မဖြစ်ချင်ဘူးပေါ့ကိုရှိတဲ့အတိုင်းနည်းနည်းလေးပဲသေးချင်တာပေါ့နည်း natural လောက်ပေါ့အခုချိန်မှာကျတော့အဲ့လိုလေအချစ်ကိုဦးစားပေးရတယ်ကိုတဲ့အဆင်ပြေလားအဲ့လိုပေါ့ကို့ဘောမှာဘယ်လောက်ကောင်းလဲကိုကသူ့ဘောမှာဘယ်လောက်ကောင်းပေးနိုင်မလဲဥမာတယောက်နဲ့တယောက် respect ဘယ်လောက်ရှိမလဲအဲ့ဒါနဲ့ပဲကြည့်တော့တယ်ပေါ့နော်ဥမာ20ကျော်လောက်ကအရွယ်လောက်ကဆိုရင်တော့လေကမူရီရွှေချစ်လိုက်မယ်ကျူလိုက်မယ်တိတ်တော့လည်းမကျူတော့ဘူးပေါ့ဒါပေမဲ့ကိုကကိုတော့ room နဲ့လို့ room မှာပေါ့စကားတောင်လုံးကုန်အကောင်းပါလေဟိုသင်ကန်းစာရရတယ်ပြင်ဆင်မှုတွေရတယ်အတွေ့အကြုံတွေရပါဘူးအတွေ့အကြုံကတော့ဘာနဲ့မှလဲလို့မရအောင်ဆိုတော့ကျေးဇူးတင်ရပါဘူးအတွေ့အကြုံတွေရကျေးဇူးတင်တယ်အဲသူတို့စီကတချို့အဲလူတွေကြောင်းပညာတွေသူတို့ဟိုနောက်တစ်ခုဆိုတယောက်ကြောင်းတယောက်တိုက်မင်းတယ်သူ့ဘက်မှာရှိတဲ့လူရဲ့အတွေ့အကြုံလုပ်ငန်းအတွေ့အကြုံတွေကိုကြားရမယ်အဲအဲ့လိုပေါ့အဲ့ဒါလေးပေါ့အတွေ့အကြုံလေးပေါ့အဲ့တော့လူပေါ်မှာပဲမူတည်ရပြဟိုဟိုဥမာသူဖောက်ပြန်တယ်လို့ထင်လို့ရှိရင်တော့ဥမာကိုကချစ်နေတယ်တချို့ကြတယ်ချစ်နေရင်တော့ဒီခံလိုက်ပေါ့ဒီခံတာပေါ့အဲတချို့ကလည်းဒီမခံဘူးညာဟိုကျွန်တော်တို့ဆိုရင်လည်း
你比如嘛，我低看嘛，我们好跑，那跑偏的什么？那么过也有些木呢，过不嘛木地吧，哎啦咯。过吃的时候呢，都要闹叫你，都把里边偏的偏的，过也吃的是一个阿边来的看嘛，把里面所吃的呀，哎啦。哎啦咯，那么看哪一点是过不嘛木地，过也听听木啵。哎，就那谁听嘛咯？哦，过我们是了闹的要偏多来是，就那大理路不来嘛。好路是边比较听听嘞，边讲啦咯，慢慢木的。看阿伟话是带谁拿了的利亚吧嘞？就那表外那内牛里的牛了呗啵。哦，这里了亚你嘞？哎嘛，边端的就拿出来，没内心了啵。我后来是年嘛，我表那边。就那这好啵，不他妈说南京那边，然后亲戚家多来看嘛，哦的哈，边对来路线，哦，俺老就是有多开了，是伊是阿皮比哦，边比哦，等眼睛路内路亚嘞，可表。他们的拍旅游宝马目的，就那阿罗谁他妈蒙西哟？比如边对路，阿罗等眼睛路你来压吧，压嘛吧。哦，你罗你就是毛的，不然罗嘛，他一个别多阿比，都罗看啥来呀的？路来看啥阿比多阿比说，前头苦要来看嘛罗，宝马没宝罗，第二那条研究他在嘛么路啦，我得去切开啦呗好，边边的嘛么好的，阿罗帮咱有，阿罗对来的。阿路罗嘞，边路边拉，这卡里嘞边拉嘞卡嘞拉，我嘛这卡里都罗木叶卡一个人家说喏，写的卡是啊，我说嘛，谁他妈罗演喏飞没皮多，这是啊伊拉就喏，这就是，几代嘛呗，几代嘛，估计人就就不成功嘞，阿拉伊们对住住啊，就喏就格罗门木布边门，就喏罗木布亚布，哎越嘛好多是吧，第一代越了，奶奶谁拿拢不？木布嘞，别嘞，格罗嘞，格罗嘞，别，就那木布别都没洗过，哎呀，没有。俺比如说，这家没干，这人就别罗啥么嘞，是吧？我，你家里出来嘞，阿比比家吧，我就那嘞，你这不会吃比家吧？我